ကျွန်တော်အဲ့လိုစာအုပ်စာတန်းနေရှာဖတ်တယ်ပြီးတော့အဲ့ခေတ်ကအင်တာနက်ကဒီလိုမျိုးပေါ့အရင်လက်လမ်းမမီဘူးအမီတော့အဓိကအဲ့ဒီဟာကျောင်းသွားတတ်ဖို့ဆုံးဖြတ်ဖြစ်တာတစ်ခုလေတီးကျင်တယ်ကျောင်းတက်ပြီးရင်ကျွန်တော်တို့ဒီ ရှိလဲဆိုတော့စီးလို့ွားလို့လုံးချင်ရလို့တာလူပညာမဟုတ်ဘူးဆိုတော့ဒီဒီဆရာဆရာခိုင်းခိုင်းမှာပထမနှစ်မှာလေပထမနှစ်ပထမဆက်မဆာမှာတိပါကိုကအလုပ်တစ်ခုလုပ်ပြီးသွားရင်အမြဲတမ်းဘောနော်ဒီဆရာတွေတော့လကောက်ကျောင်းသားချင်းတွေတော့လကောက်သူကပြန်ပြီးတော့မှာ ဒီဝါဒီဝေဖန်ရေးမရှိလို့ရှင်ဘယ်လိုပြောရမလဲစီးလို့ွားလို့သဘောမျိုးပဲကိုပို့ပြီးတော့သွားနိုင်ကိုမှန်တဲ့ထင်တာလုပ်ခဲ့ဟာမှန်ရဲ့လားဆိုရဲဟာကိုဟာနဲ့ကိုဘယ်အချိန်မှာတုံးတက်လဲဆိုရဲမေးပုံကဖြေဖို့ကလည်းခက်ခရစ်တစ်သမားဆိုတာဒီအာတစ်စ်ကအကျိုးအမြတ်ယူလို့ရတဲ့ပုံပေါ်ပြပွဲနိုင်ပြီဘရိတ်ဖတ်စ်မစားခင်မှာလုပ်ထားတယ် လုပ်တယ်ဝေခွဲရခက်တဲ့ဘိုင်းတွေမသေးချာတဲ့ဆုံးဖြတ်ချက်တွေကျွန်တော်အင်စပိုင်ယာဖြစ်စေတာကတော့မျိုးစုံပဲဒါပုံမြင်တွေပါတယ်ရုပ်ရှင်ကားတွေပါတယ်ဂီတာတန်တွေဂီတချို့ဘုရားဆိုဂီတာတန်မကြိုက်ဖန်တဲ့ကျွန်တော်စာသားပေါ်လေးလေးကိုကြိုက်တယ်ပါပြီးတော့အဓိကကပြားတွေအဲ့ဒီအချိန်ကာလတုန်းကပေါ့တော်တော်လေးတကူကောင်းဆန်နေစိတ်နေထိတ်ထားရှိတဲ့လူတယောက်ပဲမှာပါတယ် ဆိုတော့ကျွန်တော်ကကိုယ့်ကိုယ်ကိုပြန်ကြည့်ရများတယ်ကိုယ့်ကိုယ်ကိုတည်ရများတယ်ဆိုတော့ကျွန်တော်အဓိကလူပညာပိုင်းကိုယ်ကြောင့်ကိုလုပ်တယ်ကျွန်တော်လူပညာပုံစံဘာကြောင့်ဒီလိုဖြစ်နေလဲဆိုရင်ကျွန်တော်ဖြတ်တန်းရတဲ့ဘဝအတွေ့အကြုံနဲ့ဆိုင်လို့ကျွန်တော်တစ်ခုခုစမ်းကျင်ရင်အဲ့တစ်ခုကိုအရင်တည်အောင်လုပ်ရမယ်အဲ့တနေရာကိုအရင်ရောက်အောင်သွားမယ်အားကြောင့်မလို့ကျွန်တော်ပညာရေးကို
ก็บ่ดีกว่าบ่ไปปล่อยบ่ไปเปล่าเนี่ยกั้นตัดดิอ่ะเลยม้าไล่ตาอะหลุบ่อะหลุบ่มีบ่ดิจ้าเพชรน่ะยังชื่อชอบจ้าเราเลยไล่ออกมาคือเต็นจูใส่กู้เลยตะเพชรชะยงจีหมู่เลยจ้าเพชรซี้จังดีกว่าสวดเลิกขึ้นมาว่าตะตะลงนี่โหลมาจ้าเราอ่ะเย็นรวยขยะดิเย็นรวยแท้ตอกอ่ะมาติอ่ะจ้าเราเย็นรวยขยะโหลจ้าฟ้องเปล่าโหลอย่างเอาลงมาพี่ๆล่ะ ready made object คือแฟชั่นจ้าเราใช้มั้ย 那不要嘞，大家也是爱有逻辑，去看看，有啥？